ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်တို့မြန်ခရစ်တိုကနေပြီးတော့အပတ်စဉ်စီစဉ်တင်ဆက်နေကြဖြစ်တဲ့ Sunday Talkie အစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။အခုအပတ်စဉ်27မှာကျွန်တော်တို့ဖိတ်ခေါ်ထားတာကတော့ Golden Victory ကဆရာကျော်စင်ဖြစ်ပါတယ်ခင်ဗျာ။ဆရာမင်္ဂလာပါခင်ဗျာ။ဟုတ်မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဟုတ်ဆရာပထမအဆုံးဥစ္စာပေါ့ကျွန်တော်တို့ဒီ community ကိုဆရာအနေနဲ့မိတ်ဆက်ပေးပါအောင်ခင်ဗျာ။ဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့ဟုတ်ဆရာဒီဆရာရဲ့အဲဒီဆရာတော့ဆရာရဲ့အတွေ့အကြုံနဲ့ဒီ trading နဲ့ပဲမှာကျင်လည်ခဲ့တဲ့အကြောင်းလေးတွေကိုဆရာပထမဆုံးကျွန်တော်တို့ကိုမျှဝေပေးပါဦးခင်ဗျဟုတ်ကဲ့ပါအဲကျွန်တော်ကတော့ကျွန်တော်ပေါ့နော်အားလုံးကတော့စာတင်တဲ့ဆရာကျော်တို့ခေါ်ပါတယ်ကျွန်တော်ကျင်လည်ခဲ့ရတော့များသောအားဖြင့်တော့ကျွန်တော် forest entry ဆားခဲ့ပါတယ် forest ဆိုတော့ငွေတော့ connection နဲ့လောက်ပါပေါ့နော်အဲ့တော့ diamond trader တယောက်ပါပဲဟောအဲ့ဒီကနေမှကျွန်တော်ဒီ trading မှာအခက်အခဲတွေနဲ့ဖြတ်ပြီးတော့မှကိုယ်နဲ့ဒီ professional trader တယောက်ဖြစ်ရည်တည်တယ်ပြီးတော့ဖြတ်သန်းလာတဲ့အတွေ့အကြုံတွေကိုလည်းပြန်မျှဝေခြင်းနဲ့သဘောတည်းပေါ့နော်စကလေးကကျွန်တော်ဒီတင်ကြားရေးကိုပို့ပြီးတော့ဆေးရဖြစ်တယ်ဒါလေကျွန်တော်ရေဟိုပါပေါ့ခံယူချက်တစ်ခုပေါ့အဲ့တော့ကိုမျိုးကျွန်တော်တို့ကလည်းအားတွေတွေ့ကြုံခဲ့ရတော့အဲ့ကိုလိုမျိုးအပြင်နောက်လူတွေတွေ့ကြုံလို့စူးစမ်းပြီးတော့ဒီတင်ကြားရေးရောခံထွေးတာပြတ်တမ်းရတယ်ပေါ့နော်အဲ့တော့ခီးတော်နေနေချမ်းပါဟောအဲ့ဒီမှာအဲ့ဒီကျွန်တော်ဘာတော့တော့ဥတီလဲဆိုလို့ရှိဒေါက်တာမင်းများတော့ကျွန်တော်ဒီမိတ်ဆွေကျွန်တော်တကယ်ကြီးအခုလက်ရှိအောင်မြင်နေမှာ successful trader တွေဖြစ်ပါတယ်။နာမည်တော့ပြောတော့ပါဘူးเนาะ။ဒီရှိရရဟိုသူတို့ကတော့ဒီ trading တည်တံပေါ့ trader တည်တံပေါ့။ဒီကျွန်တော်က trainer ပေါ့เนาะ။ trader ကိုကျွန်တော်ကပြောင်းတယ်။ trader or trainer ပေါ့။အဲ့တော့ကျတော့ကျွန်တော်ကနောက်ထပ်ဘာထပ်လုပ်ရလဲဆိုလို့ရှိရင်ဒီ trading tech တွေအပြင်ဒီလူတယောက်တော့ trader တယောက်ကိုဘလို့ဒီအောင်တင်ကြားပြရမလဲဆိုရင်တင်ကြားရေးနည်းစနစ်တွေကိုကျွန်တော် step ကြီးနေနေရပါတယ်။ဘာလို့လဲဆိုတော့ကိုယ်တိထားတာကိုနောက်တစ်ယောက်ကိုတိအောင်ပြန်ပြောတဲ့အခါမှာကိုယ်ပဲတိတာပဲသူ့ကိုဒီတိုင်းပဲဟို POC ကိုပြောလို့လည်းရအောင်စနစ်တကျပေါ့နော်။နောက်တစ်ခုကဒီတင်လဲဆိုတော့သူ့တယောက်ချင်းစီရဲ့လက်ခံနိုင်တဲ့ပုံမူတည်ပြီးတော့သူတို့အများကြီးပေါ့ဒီတင်ကြားရေးနည်းဘယ်လိုတင်ရမလဲပြောရမလဲဒီတိထားတဲ့ဤပညာတစ်ခုအဲ့လိုနည်းနဲ့ကျွန်တော်ဖြတ်တန်းခဲ့ပြီကိုရဲ victory ဆိုတော့ကျွန်တော်စပြီးတော့ဒီဆောက်ခဲ့နော်အခုဆိုလို့ရှိရင်တော့ကျွန်တော်ကိုရဲဒီပေါ်တော့နှစ်နှစ်လောက်ပဲရှိပါသေးတယ်ဒီမတိုင်ခင်မှာကျွန်တော် unit average ဆိုပြီးတော့ထုတ်ပြသွားပြီဒါပေမဲ့အကြောင်းရင်းကျွန်တော်ကိုရဲ victory ဆိုပြီးအမီပြောင်းခဲ့ပါတယ်ကျွန်တော်တင်ကြားရေးပုံစံတော့ဒါပါပဲအဲ့ကျွန်တော် connection နဲ့တော့ဒီတက်တန်းဒီ trader တက်တန်းမှာကျွန်တော်ရတဲ့ experience ကိုအခုအစားတဲ့လူ beginner တွေအတွက်ကောတခြားကျွန်တော်နဲ့အတူတူစခဲ့တဲ့လူတွေကောအားလုံးကိုပေါ့နော်ဒီ channel မျှဝေခြင်းတဲ့သဘောနဲ့ကျွန်တော် trainer ရော trader ရောကျွန်တော်လုပ်ခဲ့တာဖြစ်ပါတယ်အဲဒါတော့ကျွန်တော်ကျေးဇူးဖြတ်တန်းခဲ့ရတဲ့ပထမအပိုင်းပေါ့နော်ဆရာဟုတ်ကဲ့ဟုတ်ဆိုဆရာဒီ trainer လဲဆရာကလုပ်တယ်ဆိုတော့ပေါ့เนาะဒီဆရာကိုယ်တိုင် trading ဒီကိုယ်တိုင် trader နဲ့ trainer လုပ်တာ ਨੇ နှစ်ခုကြားတဲ့ကကွာခြားချက်တွေဆိုရင်ရောဆရာဘာတွေရှိမလဲမသိဘူးဗျ။ခွာခြားချက်ကြီးရယ်ဟုတ်ကဲ့ဆရာဘာလဲကွာခြားချက်ဆိုအဲ trainer လို့တော့ကိုယ်တိုင်ကဖြစ်ပြီးသားပေါ့เนาะစတယ်ကွာလုပ်တယ်စောက်ဝင်တယ်ကွာ trader နဲ့စောက်ဝင်တော့မပြောရင်တော့ကျွန်တော်တို့အရှုံးနဲ့စပြီးရင်ဆိုင်ပြရတော့အဲ့တော့ trader ဆက်ဆက်ပြီးတော့ဝင်နေအဲနောက်တော့ဘာဖြစ်လို့ဒီ trader ဘက်ကိုကြောင်းသွားလဲဆိုတော့ဒီလိုပဲဒီအစတော့ group တွေမှာအချင်းချင်းတွေမိကြနေကြရင်လည်းပြောရင်ပြောရနေပြီးတော့လုံးဝကိုယ့်ရဲ့ pizza ကအဲ့လိုစတင်ကြတော့ဝင်သွားတော့ပါတော့ဘာကွာချသွားလဲဆိုတော့ကျွန်တော်နှစ်ခုခွာလို့ဘာမှတော့နှစ်ခုလုပ်တဲ့အခါကျတော့ဒီတင်တဲ့ချက်တွေလုပ်တယ်အရင်တော့ဒီ online ကဒီလောက်ကြီး internet မကောင်းတဲ့မြို့မြို့နယ်တွေပေါ့နော်ဒီရန်ကုန်မန္တလေးတောင်ပေါ့ဟွန်လင်းမြိုင်စရှိနေပေါ့နော်အဲဒီသူတို့တင်ကြားခြင်းနယ်တွေကျွန်တော်နေပြီးတော့
စာတင်ရတဲ့ပုံစံမျိုးပေါ့အဲဒီတော့လေ online ကဟိုကောင်းတယ်လေကိုယ့်ဘက်ကလည်းကောင်းတာကိုယ့်ဘက်ကမောင်းတော့နောက်တစ်ခုကစတဲ့ကတည်းကဖြစ်တဲ့ဒီ technical debt ပေါ့ဘာကွန်ပျူတာရင်တော့ရမယ်ဒီ software platform တို့ယူဒီပညာကြီးအဲ့ဒီက online ရတယ်ဒီလောက်ကြီးစမပြေဘူးပေါ့ကိုယ်တိုင်တော့တယ်ရအဲ့ကျွန်တော်အချိန်ရလိုက်ရဟိုခီးထွက်တော့ဘူးဆိုတော့အချိန်ရလူနည်းနည်းလေး payment ပေါ့အဲ့ချိန်ကိုလိုရတဲ့အခါမှာကိုယ်ထွက်ရင်အကောင့်ကိုပေးချာလို့ရတယ်လည်းအခက်အခဲဖြစ်လာဒါပေမဲ့လောက်လေကွာအတင်တာလည်းအရင်အားရနေရအားပါဟိုဝါသနာလည်းပါနေရဟိုထရိတ်ရလည်းလုပ်တယ်ဆိုတော့နည်းနည်းပြန်များကြတယ်ပိုင်နေပါအဲ့မှာနောက်ထပ်ကျွန်တော်ပြန်လုပ်ရလဲဆိုတော့ကိုယ်တင်ကြတဲ့အခါမှာတော့နီးစနစ်ပေါင်းစုံပေါ့နော်ဟို trading မှာနီးစနစ်ရိုးရိုးရှိတာပေါ့ရေတိုး trade တွေမပါလို့ပြောရင်တော့ရေရှိတယ်ဟို short term down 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 ပေါ့လောက်ရတဲ့အခါကျတော့ကျွန်တော်နောက်ပိုင်းကျတော့ short down trade မလုပ်နိုင်တော့ဘူးအဲ့တော့နီးစနစ် trade တော့ပေါ့ဘာလို့ဆိုသူများတင်ပေးရတယ်သွားရတာကြီးလုပ်ရဖြစ်တဲ့အတွက်အဲ့မနော်ဘူးအဲ့တော့ mid term နဲ့ long term ပဲကိုကျွန်တော်တေချာကိုယ့်ဘက်ကို trade နိုင်အောင်ကြိုးစားတယ်ဒါပေမဲ့တခြားသူတွေအများအားလို့တင်ပေးတာတော့ short term ညောင်း mid term ညောင်း long term အကုန်တင်ပြရတာပေါ့အဲ့ဒီဟာမှာဘာကွာခြားသွားလဲဆိုတော့ကျွန်တော်ကျေပြီကျွန်တော်လိုမျိုးပဲ trader ဘဝကနေတက်လာပြီးတော့ဒီ trainer လုပ်မယ်နော်ဒါမှမဟုတ် coaching လုပ်မယ်ပေါ့နော် coaching ရတယ်မြင်တာပေါ့နော် trainer လောက်ပဲထားပြန်ပြီးတော့ train လုပ်ချင်တယ်ဆိုလို့ရယ်ကိုယ့်ရဲ့ trade style ကိုကိုယ် trainer နဲ့ trainer line နဲ့ပေါ့နော် trader life နဲ့ trainer life နဲ့အခုဟို match ဖြစ်အောင်လို့ကိုယ့်ရဲ့ trade style ကြောင်းလေးသိကြတယ်ဘာပြောလဲဆိုတော့ life ပဲပေါ့နော်ဟိုတချို့ day trade လုပ်တဲ့ guide တွေပေါ့ trader ကိုယ်တိုင်ကအဲ့တော့သူ day trade တွေကို live တင်ပြီးတော့ day trade ဆိုတာ live trader ကိုပြောတာအဲ့ဒီမှာများတော့ကိုယ်ဘာပဲပြောကိုယ့်ရဲ့ strategy ကအားကောင်းတော့ဟိုအားကိုးလာပြီးတင်လာဆိုတော့တင်လာတာများလာလို့ရှိရင် day trade ကိုဦးဆောင်ပေးနိုင်တော့တကယ်တော့ day trader က computer ရှိမှတကယ်ကိုက active 24 hour မဟုတ်ပါမှာလေဟိုအချိန်ပြည့်နေရမှာသူများတော့တင်လာဆိုအဆင်မပြေတော့ဘူးအဲ့ဒါလေးတွေကိုချန်ပြီးရှိပါဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်အဲဆရာကျွန်တော်ဒီအတန်းတော့နည်းနည်းလေးတော့ထင့်နေရပေါ့နော်ဆရာဟုတ်ဟုတ်လားဟုတ်ကဲ့ဆရာဟုတ်အဲဘူပြန်ပါညာကြောင်းများလားမသိဘူပြန်တော့လည်းမခံတော့အော်ဟုတ်ကဲ့ဟုတ်အတန်းထက်နေဆိုရင်ဟောဒီတန်းရိုးရိုးပြောစီရိုးရိုးမိုက်ဖြုတ်ပြီးပြောကြည့်အောင်အဟုတ်ကဲ့ဆရာဟုတ်ဒီတိုင်းအောင်ကြားလာမယ်ဟုတ်ကဲ့ဆရာကြားရတယ်ကောင်းကောင်းလေးကြားရတယ်ဆရာဟုတ်ခဏရေနော်ဟုတ်ကဲ့ဆရာဟုတ်ကဲ့ရပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီ community အနေနဲ့လည်းပေါ့ဆရာဟုတ်ကဲ့ဟုတ်ရတယ်ခင်ဗျာဆရာကိုမေးချင်တဲ့မေးခွန်းလေးရှင်ကျွန်တော်ဒီ comment မှာမေးသွားပေးလို့ရပါတယ်ကျွန်တော်တို့ပြန်ပြီးတော့နောက်ဆုံးဒီ season ပြီးတဲ့အချိန်မှာဆရာကိုပြန်ပြီးတော့ဒီမိကုန်းလေးပြန်ပြီးတော့မေးပေးပါမယ်ခင်ဗျာအာဒီတော့အတန်ဟယ်လိုဟုတ်ကဲ့ဆရာအတန်ကောင်းနေခင်ဗျာဟုတ်ကဲ့ဟုတ်ပြောလို့ရပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ဆရာဆိုတော့ဒီတော့ပေါ့ခုနကဆရာဒီဆရာရဲ့ trainer လုပ်နေတဲ့ပုံစံနဲ့ဒီ trader တယောက်အနေနဲ့ပေါ့နှစ်ခုမတူတဲ့ကြားတွေကအဲကွာခြားချက်တွေကိုပြောပြပေးသွားတယ်ပေါ့ဆိုတော့ဆရာဒီ trading နဲ့ပတ်သက်ပြီးတော့ပေါ့အသက်မွေးဝမ်းကြောင်းတစ်ခုအဖြစ်ကျွန်တော်ရက်တည်လို့ရသလားခင်ဗျအဲ trading နဲ့ပတ်သက်ပြီးတော့အသက်မွေးဝမ်းကြောင်းရက်တည်လို့ရသလားဆိုတဲ့မိကွာရမ်းချင်ပါတယ်နော်ဟုတ်ကဲ့ခင်ဗျဟုတ်ပါဘာလို့လဲပြီးကျွန်တော် limit ပြန်လို့ပြချင်တယ်ပေါ့ကိုအဓိကနိုင်ငံပေါ့နော်နိုင်ငံကိုဟုတ်ကဲ့ the trading လို့ပြောလို့ရှိရင်ကျွန်တော်ကဟိုကွန်ပျူတာဖုန်းတွေမှာcredit card ဈေးချလက်တွေကြည့်ပြီးထွက်ရတဲ့ဟာတခုတွေမပါတော့ဘူးပေါ့။အပြောလို့အတက်ပန်းကြောင်းလို့ပြောလိုက်တယ်။ဒါပေမဲ့ကျွန်တော်တို့ဆိုရခါကျတော့အလုံးစုံပြည့်စုံပြောမယ်ဆိုလို့ရှိရင် withdrawing တို့တွေအစားအလုံးပါသွား။ banking system တွေပေါ့နော်။ဒါကြောင့်ကျွန်တော်အဓိကပြောချင်တာပေါ့။အဲ့တော့အဲ့ဒီမှာမေးလိုက်တဲ့ဟာကျေပြန့်တယ်ကျွန်တော်ဘက်ကပြောရမှာစနည်းနည်းလေးဟိုအများကြီးတော့မဟုတ်ပါဘူး။နော်ဟို credit card လေးတွေခွဲပြောမယ်။အဲ့တော့ဘာထပ်ပြောချင်လဲဆိုရင်အတမိုးကြောင့်ပြုလုံးလို့ရလားမေးရင်လုံးလို့ရပါတယ်လုံးလို့ရတယ်တို့တော့ကိုက
ကိုနေရဲ့ဒီဥမာနိုင်ငံတောင်ကျင်အချိန်ခုတော့မှကျွန်တော်တို့အင်တာနက်ကတကားပြောရတာကတောင်ပြကောင်ဖြစ်မှာပေါ့အကြားရတယ် live ကြည့်အောက်ထောင်နေပြီးအကုန်လုံးပေါ့အဲ့တော့ဖြစ်တဲ့ကြတော့သူ့ထားပါတော့ကဲဒီဟာဒီအကုန်လုံးအစီအစဉ်သွားပြီဆိုတော့အဲ့တော့အတန်းအကျောင်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင်နံပါတ်1ကဘယ်အလုပ်မှာမဆိုကိုကအတန်းအကျောင်းတစ်ခုလုပ်တော့မယ်ဆိုကိုအလုပ်မှာကိုအရင်ဆုံး professional ဖြစ်ဖို့ကို copy ကို professional ဖြစ်ပြီဆိုလို့ရှိရင်ကိုယ့်ရဲ့ professional ကိုလေးစားတဲ့ဒါမို့လို့ရှိရင်မျက်ရည်တောင်ဖျောက်ပေးနိုင်တဲ့ industry တစ်ခုတွေ့ဟုတ်နော်အဲ့ဒါလေးဘာလို့ကျွန်တော်ထည့်ပြောလဲဆိုတော့ကျွန်တော်တို့ trading လုပ်တဲ့အခါမှာတော်တော်များများတော့ကတော့ forex ကလာဖြစ်တဲ့အတွက်တော့အခုလည်းတော်တော်များများ trader လို့ပြောရင် MT4 MetaTrader 4 or 5 MT4 MT5 เนาะအဲ့ဒီမသုံးွက်လူတွေမရှိဘူးပေါ့အဲ့တော့အဲ့ဒီ MT4 တွေ MT5 တွေကိုဘယ်သူဘယ်ကနေဝှထုတ်ပြီးလဲဟို develop ပြီးလဲဆိုတော့ MQL ဆိုတဲ့ဒီ meta code language ဆိုတဲ့ဒီ website ကြီးတစ်ခုကနေ server ကြီးကနေနော်အဲ့တော့အဲ့ဒီမှာသွားလေ့လာရင်ကျွန်တော်တို့ trading လို့ပြောတဲ့အစတော့ trader တယောက်ကဒီ forex trade trade crypto trade trade chart တော့ဘာညာပေါ့အဲ့ trade လို့ရတဲ့ဒီ product တွေအကုန်လုံးကိုဘယ်လိုပဲ trade trade ဟိုနောက်ဆုံးသူ trading ဘောတယောက်သူ theory technique တွေကျမ်းသာလို့ရှိရင်ကိုယ်ပိုင် indicator တိဆောက်ချင်းလို့ပေါ့နော်။နောက်အခုခေတ်စားတယ်ဟုတ်ပါဘူး။လုံခြုံရေးကခေတ်စားပါတယ်။နော်။အဲ့ဒါပဲဆိုလို့ robot trading ဆိုတဲ့ပေါ့။အဲ့ဒီပညာကြီးမြင့်လာ price လူငယ်တွေတော့ကောက်ရလူငယ်ကအဲ့ဘက်ကပို့သွားတာများရပေါ့နော်။ဘာနဲ့ပြောတာလဲ။ဒါမှဒီတစ်ခုလေးပြောမယ်။တော့အဲ့မှာဘာသွားတွေ့ရလဲဆိုရင်အဲ့မှာလုံးဝ freelancer ရှိရ developer ရှိအကောင်လုံးရှိရ indicator တွေ case trade indicator တွေကို free လဲယူလို့ရတယ်။တောင်းပတ်စံနဲ့ပြီးဝင်ရတယ်။ဒေါ်လာ100ဒေါ်လာ20 20ရနေစမ်းဒေါ်လာ1000ငါပြောတာရှင်။ဆိုတော့ trading log မှာနေလို့ရှင်အတန်ဖိုးကြောင့်လုံးလို့ရတာဆိုလို့ရှင်အဲ့လောက်ထိသွားနိုင်နေဆိုရင်တော့ကောင်းတာပေါ့လေ။အဲ့လောက်ထိရတော့ပြင်မဲ့ industry ရှိနေကောင်းတယ်။အဲ့တော့ကျွန်တော်တို့ကိုဒီတို့ local ဘိုင်းကကျွန်တော်တို့ဒီပြည်တွင်းကနေပြောမယ်ဆိုလို့ရှင်တော့တမိုးဝင်ရောက်လို့မယ်ဆိုလို့ရှိရင်တော့နံပါတ်1ကတော့ trader တယောက်နေအရင်ရက်တည်ရလိမ့်မယ် trader ပေါ့နော် trader တော့ရက်တည်ရလိမ့်မယ်အဲ့တော့ကျွန်တော်တို့က professional ဦးစကားခံခဲ့တယ်လို့ပဲကိုယ့်အလုပ်မှာကို professional ဖြစ်ရမှာဖြစ်တယ်လို့ပဲဟုတ်ပြီကိုက trader တယောက်တော့ရက်တည်မှာဆိုရင်ကိုယ့်ရဲ့ဒီ trading skill ကဘယ်လောက်ရှိလဲပေါ့ဘယ်လောက်ရှိလဲဆိုတဲ့အရာမျိုးပေါ်မှာကျွန်တော်တို့ market ဒီ charge တွေကိုအရင်အမှန်အမှန်နဲ့မှန်တဲ့ကိုယ့်ဟိုထွက်တိုင်းနဲ့စနေပေါ့ဥပမာကွက်ဒေါ်လာ100နဲ့ဒါမှမဟုတ်1000နဲ့နောက်တပေါင်းနဲ့တသိန်းနဲ့သာဖြစ်ကိုယ့်ရဲ့ investment ပေါ်မှာ ROI skill ဘယ်လောက်ထိတင်ကြောင်ထွက်နေလဲအဲ့ဒါအရင်ရှိဖို့လိုနောက်တစ်ခုကကောင်းပြီကိုကဒီ trade trader တွေကလည်းပဲပညာတော့တော်ပါတယ်ဟဲ့ကိုယ်လည်းလေဒီပုံလင်းကြရင်အများကြီးမတက်ဒေါ်လာ100ရှိလို့မထွက်နိုင်ဘူး။နောက် trading မှာလည်းပဲတစ်ခုရှိတာဒေါ်လာ100နဲ့ဘယ်လောက်တက်တန်ရပြောင်းဒေါ်လာ1000နဲ့ဘယ်လောက်ဒီ profit ပဲဖြစ်အောင် trade ပတ်စံအမောင်များလာခြင်းစိတ်ကကြောင်းလဲတာရှိကြပါဘူး။အဲ့တော့ trader တယောက်ဟာ professional ဘဝကိုတက်လှမ်းဖို့အတွက်ဆိုလို့ရှိရင်ဒီကို account side ကိုကိုယ်ပတ်စံနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းခြားအဖွဲ့အစည်းရဲ့ပတ်စံနဲ့ trader ကိုစူးစမ်းရအောင်။အဲ့လိုစူးစမ်းနိုင်ခဲ့မှဆိုလို့ရှိရင်လည်းလက်ရှိပြည်တွင်းမှာရောအမလို့ရှိရင်ချာ overseas မှာရောအဲလိုကန်လန် offering တွေအရင်တော့တယ်ဆိုရင်မလို့ရှိမှာလာပိတ်ပတ်စံနေပေါ့သူဒီ contract တစ်ခုနဲ့ပေါ့အဲလိုမျိုးလုံနိုင်တဲ့အဆင့်ဆိုလို့ရှိရင်တော့ professional နဲ့ဆိုပါတော့ professional တက်ပြီးအတက်ဘောကြောင့်ခုတယ်ရက်လို့ရပါလိမ့်မယ်နော်အဲ့တော့အဲ့ဓာ ड़ी မသွားခင်ဒီ trading ကို business ကြကြတည်ယူတတ်ဖို့ ਨੇ ဒီပုံမှာအရန်ကို serious ဖြစ်ဖို့ကြိုးပါတယ်တော့ပဲကျွန်တော်အစလုံးပြောပြရတယ်ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်အဲဒါကတော့ကျွန်တော်တို့ဒီ trading မှာ trader တယောက်အဖြစ်ရက်တည်တော့မယ်ဆိုရင်အဲမဖြစ်မနေကျွန်တော်တို့ထားရမယ်စိတ်ထားနဲ့အဲကျွန်တော်တို့လေ့လာရမယ်အကြောင်းအရာတွေကိုဆရာကဝင်ပြပေးတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီ
ကျွန်တော်တို့ဒီ main ကောင်းစဉ် topic နဲ့ပြန်ပြီးတော့သွားကျင်နေဆရာအဲ risk management ဟို risk management ပေါ့အဲ့ဒီအကောင့်ကိုကျွန်တော်တို့ဒီ trader တယောက်အဖြစ်ရေရှည်ရက်တည်ဖို့ဆိုရင်ကျွန်တော်တို့ဒီ risk and reward ratio ကိုဘယ်လောက်လောက်ထားပြီးတော့ trade တင်လဲဆိုတာလေးဆရာအနေနဲ့အကြံပေးပါအောင်ခင်ဗျာအဲ့ဒီဒီခဏမေးကုန်ပါလို့နော်ဒီနေ့ talking ရဲ့ topic ကိုပြောလို့ရနိုင်ပါတယ်ဒီ risk ကဘာဟုတ်တယ်အကိစားအကောလေဘယ်တိုင်းမှာရှိပါတယ်ဗောနော်အဲကျွန်တော် trading လို့ပြောရင်ဒီနေ့ကြီးကြီးရယ်ဒီအချိန်ရောဆိုရင် financial market ပေါ့နော် finance အဲ finance လို့ပြောလိုက်တာနေကိုဒီ r ပေါ့နော် r ratio တွေပါ r ဆိုတာ risk and reward ပြောတာဗောနော် r ratio ပေါ့အဲ့ဒါတွေကပါလို့ကိုမရဘူးပေါ့အဲ့တော့ trading ဒီလည်းပဲ financial market ရယ်စပိုင်းတစ်ခုအဲ့ဒီအနေတခုဖြစ်နေတာပေါ့နော်အခုလည်းကျွန်တော်တို့ဒီဘယ် financial market မှာပြောမစနောက်ဆုံးကျွန်တော်တို့ဒီပြည်ရင်းမှာပဲတော်တော်များ financial သင်တန်းနေ finance သင်တန်းနေ accounting နေပါနေဖြစ်နေတယ်ဆိုလို့ရှိရင်ဒီဥစ္စာကြီးကဈေးကြီးဆုံးသင်တန်းဖြစ်နေနော်အဲ့မှာကျွန်တော်နည်းနည်းမျှဝေပေးချင်တာက company တွေထောင်တဲ့သူတွေအကုန်လုံးရောဒီ finance ပိုင်းအရတွေရော due diligence ဆိုတဲ့ဒီဟာပေါ့အလုပ်တစ်ခုကိုမလို့အဓိကပြောချင်တာသူအဲ့ဟာတော်တော်တန်ကြီးနေမှာလေပြည်ထဲမှာလည်းတက်တာပြီးတော့မှတင်တော့ကြည့် due diligence ကအခု stock share ရဲ့နည်းနည်းဆိုရင်ပေါ့နော်တော်တဲ့ trading ဘိုင်းမှာအဲအားလုံးလေးအောင်ပြောရင် intel လို့ဝင်တယ်ဒါမှမဟုတ်ကားတစ်စီးဝင်တယ်အဲဒါကားတစ်စီးပေါ့အဲဒီလိုဆိုရင်ကိုမခံရအောင်ပေါ့အဲ့ဒါရဲ့ခံရမှုပေါ့အဓိက service return ဘိုင်းဆက်ရမှာအပြည့်ရရှင်ကရဒီ body နဲ့ engine ဘက်ကိုဂျင်းမထက်နိုင်အောင်လို့နော်ပုစုတိမဖြစ်အောင်လို့ဒါကားအေးဆိုလို့ရှိရင်ဒီလိုပါပဲနော်ဒီအင်ချိုင်မြင်းနဲ့ပတ်သက်တဲ့ညာဥတွေပုံစံတွေလေယာဉ်မြေဥတွေပုံစံတွေဒါတွေကိုကျွန်တော်ကြိုတိပြီးမှဟိုကားပဲပေါ့အိမ်ပဲပေါ့အဲ့လိုမျိုးပါနောက်ဆုံးဖုန်းတွေပေါ့နော်ဖုန်းလို့ရှိရင်အဲဖုန်းမျိုးစာကိုကုတက်ပို့ပြီးတော့ခံစားမှုရှိအဲ့လိုပဲ trading မှာလည်းဒီ risk ကတို့ထားမှာရမယ်ဆိုတော့ဒီဟာတို့အဲ့တော့ risky market ဖြစ်တယ် risky market ဖြစ်တဲ့အဲ့ပဲ risk ကကျော်ရမှာပဲအဲ့တော့ဘာလို့ယူရမလဲဆိုတဲ့အပေါ်မှာမူတည်တော့ကိုယူတဲ့ leverage တွေပိုင်းဆိုင်ရယ်ဆိုတဲ့ခါကျတော့ဒီ trading trade ခုကိုလုပ်တော့မယ်ဆိုလို့ရှင်အရင်ဆုံးကျွန်တော်အကြံပေးချင်တာကတော့ဒါတွေကိုဒီ chart မှာ skill တွေပိုင်းတွတ်တက်သေးဘူးပေါ့ဒီ pit တွေလည်းမတိုက်တက်သေးဘူးပေါ့အဲ့တော့ဘာကိုအရင်လုပ်ရမလဲဆိုလို့ရှင်ကိုယ်စံဘလောင်းနဲ့တခုစစ်ပေါ့နော်ပထမဆုံးဒီ initial sale က100နဲ့ပဲစစ1000နဲ့ပဲစစကိုစတင်နေပတ်စံရဲ့ညာကန်တို့ဘလောက်ကိုကိုယ့်ရဲ့ trip ကို risk ယူနေဆိုတော့အရင်ဆုံးဖုံးပြတင်ပါဘလို့ကိုယ်တိုင်မဆုံးပြနိုင်ဘူးဆိုရင်ဖုံးပြနိုင်တဲ့ confidence နေနဲ့အကြံဉာဏ်ယူပါပေါ့နော်အဲ့တော့ကျွန်တော်ပေးချင်တဲ့ message ကကိုစတဲ့ရင်းနှီးမြှုပ်နှံမဲ့ငွေကြီးရဲ့ဘလောက်ရနိုင်လို့ risk ဆိုင်ယူမလဲဆိုတာအရှင်ဆုံးသိအောင်ပါလို့ဟိုပြောချင်ပါတယ်နော်ဟုတ်ကဲ့ဆရာဟောအများစုပေါ့ကျွန်တော်တို့ဒီ trader ဒီ trading နဲ့ပဲမှာပေါ့အများစုကကြတော့ကျွန်တော် capital ရဲ့ 1% လောက်ကိုပဲသုံးပြီးတော့ trade ကြတဲ့ဒီ trader တွေရှိရပေါ့ day trader တွေပေါ့နေ့စဉ် trader တွေပေါ့အဲ့လူတွေအတွက်ကြရင်ဟောကျွန်တော်ဒီ riskrisk ကို management ကဆရာအနေနဲ့ဆိုရင်ဘယ်လိုအကြံပေးခြင်းလဲခင်ဗျဒီကိုယ့်ရဲ့ risk ကိုဘယ်လို management လုပ်တင်လဲဆိုတာမျိုးပေါ့အဲ့ဒါလည်းတော်တော်ဟိုဒီ popular ဖြစ်တဲ့ person တွေပါသူတော်ကဟို rule တက်ပြီးတော့နာမည်ပေးရအောင်နော် 1% rule ဆိုပြီးတော့ဟုတ်ကဲ့ဆရာဟုတ်တကြက်စီမျိုးဘာမှလို့လဲဘယ်လိုတကြက်စီမျိုးလိုက်တာတကြက်ဆိုတော့ကျွန်တော်တို့တရားဘုံမှာနားပါအဲ့တော့big မှာဒီ risk view ဆိုတော့ကျွန်တော်ပြောဆိုကိုတင့်တော်တဲ့ percentage ကို risk viewer လို့ပြောတော်နေရတယ်ပဲဒီကဘာလုံးက international trader တွေက day trader တွေပေါ့နော် speculator တွေအကုန်လုံးကအဲဆို scalper တွေအကုန်လုံးက 1% နဲ့ယူကြတယ်အဲ့တော့ 1% ယူတာကကောင်းတယ်ဥပမာ1000မှာ1000ကောက်တဲ့ 1% ဆိုတာကအဲ့တော့ကျွန်တော်ညံပြောရင်ကျွန်တော်တို့ကဒီနေ့အတန်းနဲ့ပဲပြောတာဖြစ်တော့ဒီချာလေးနောက်ထပ်နေပြီအောင်ဆိုင်ပြီးနောက်ထပ်ပါတယ်ဘာလို့လဲဆိုတော့public money match ကိုပြောတာဖြစ်တဲ့ gain ကနန်းလေးနည်းနည်းပပပေါ့နော်ပါတာဖြစ်တဲ့အတွက်အတန်းကြီးကိုညစီတယ်မှာမရှိဘူးအဲ့
ဒေါ်လာ1000ရဲ့ဝင်ကဒေါ်လာ100ဖြစ်တယ်။သူက1000ပေါက်မှာသူက trade ကိုသူခံမနိုင်တိုင်းမဟုတ်ဘူး။တရားပဲအရှင်းဝေးလို့ရူအရဆိုတတ်မှတ်လိုက်တာ။အဲ့တော့အဲ့ဒေါ်လာ100ဒီတော့ကျွန်တော် forest နဲ့ဘာပြောမလဲဆို forest on trade ဆိုရင်ဒေါ်လာ100ဆိုတာက the risk money တော့ trade မှာ forest ပဲဖြစ်ဖြစ်ပါဘူး risk money ကိုတတ်မှတ်ပြီး risk pick ဆိုတတ်မှတ်တယ်နော် risk ဆိုတာအဓိကအတိုင်းအတာပမာဏကိုနားလည်လို့ပြောတယ်ဒီ forest ပဲဖြစ်ဖြစ် stock ပဲဖြစ်ဖြစ် crypto ပဲဖြစ်ဖြစ်အပေါ်ကိုဘယ်လောက်ရွေ့သွားလဲအောက်ကိုဘယ်လောက်ရွေ့လဲအဲ့ဒါကိုကျွန်တော်တို့ကအီရန်နဲ့တိုင်းပြည်ညာတော့နပီတို့ဘယ်နဲ့ပေါက်တက်နေရောကျွန်တော်တို့ဒီ trading ရဲ့ tan က PIB နဲ့တိုင်းပစ်တပစ်လားနပ်လားတပစ်လေးပြီအဲ့လိုပေါ့အဲ့တော့ကိုကပေးချင်တဲ့ပတ်စံက100ဒေါ်လာ100ပေါ့နော်အဲ့ဒီဒေါ်လာ100ကကျွန်တော်တို့ဘယ်နဲ့ပစ်မှာပြီးမှာလဲဆိုတာဒုတိယအဆင့်ပထမတော့ပတ်စံ risk man ကိုရင်သတ်မှတ်တာဒုတိယကဒီ risk ပစ်ပေါ့ဘယ်နဲ့ပစ်မှာပြီးမှာဆိုတာ100ပစ်မှာပဲပြီးမှာပစ်တရားမှာပြင်ပါလား။ကောင်းပြီကျွန်တော်10ပစ်မှာဆိုလို့ရှိရင်ဒီ trading ရဲ့ဒီဟို profit calculation ဒီဘူလာတွေရဆိုလို့ရှိရင်10ပစ်မှာပဲဥပမာ10ပစ်မြန်မှားသွားခဲ့ရင်ပေါ့နော်။ကိုကတက်မယ်လို့ခံထားပေမဲ့ price က10ပစ်ကျသွားတယ်။အ10ပစ်ကျသွားတဲ့အချိန်မှာဒေါ်လာ100နဲ့ဖြတ်ချမယ်ဆိုလို့ရှိရင်အဲ့မှာကထက်ပြီးတော့ trading site ဆိုတာရှိနေတယ်ကျွန်တော်ဒီမှာတဲ့မှာဒီ risk management ကောင်းစီအောင်ပါကိုပစ်တည်ပါမယ် risk money ပါမယ်ပြီးတော့ loss side trading side ပေါ့နော်ဟိုနားလည်လို့အောင်ပြောရင် trading နဲ့အတွေ့အကြုံရှိတဲ့သူနားလည်လို့အောင် beginner တွေနားလည်လို့ခင်ဗျားဘယ်လောက်ဖိုးရအောင်လုပ်ပါလဲပေါ့အပြင်မှာဆိုလို့ရှိရင်တော့ဟိုဒေါ်လာ100လား200လားပေါ့နော်သို့သော် trading မှာကျတော့အဲ့လိုမဟုတ်တော့ loss နဲ့တွားတော့အဲ့တော့ဘယ်နဲ့အဲ့ကြလို့ရှိရင် risk money ကိုလည်းတတ်ပြီးတရား risk ကိုလည်းတက်တယ်10ပစ်ဆိုလို့ရှိရင်10ပစ်မှာဒေါ်လာတရားနဲ့ဒီဖြတ်ချဖို့ risk ကိုဖြတ်ချဖို့ဆိုလို့ရှိရင်ကိုသွားမဲ့ loss side ကအကျဉ်းချင်းအဖြစ်เนาะအကျဉ်းချင်းအဖြစ်တော့ဒီ 0.1 တော့ unit 1000ကိုလာလို့ဒါတော့ cost နဲ့အဲ့တော့ 1% rule ကိုတောရတဲ့အခါအရန်ကိုဟိုကြက်တဲ့ပေါ့เนาะဟို this we am pamana pamana ဆိုတာဒီ press attack ကြ pamana ကကျင်းနေတယ် press ကိုညံ့များယူလိုက်ပြန်တယ်ကိုယ့်ရဲ့ trade site ကတီးသွားပြန်ပေါ့နော် trade site တီးသွားလို့ရှိရင်လက်ကဘာဖြစ်လဲဆိုရင်အမျက်လည်းနေမယ်အရှုံးကတော့တရားပေါ့နော် trade site ကိုကြီးအမျက်ညံ့များလို့ကျင်လို့ trade site ကိုကြီးပြန်တော့နေတယ်ဒီ risk pit ဆိုတဲ့ distance ကို price attack ကြ distance ကိုချွန်အောင်အဲ့တော့ web sense ဆိုတာကတော်တော်များကျင်းလုံးနေဘူးဖြစ်တယ်။ day trading ပေါ့ day trading ပေါ့အဲ့တော့တချို့ကကျတော့ဒီ web sense ကိုလက်ခံပြီးမှမကျင်သုံးချင်ဘူး။ကျွန်တော်လည်းတွေ့ချင်တယ်ပေါ့သူတို့ကျင်။ဘာလို့မကျင်သုံးချင်လဲဆိုတော့ဖွင့်လင်းလို့ကျင်တယ်။သူ့မှာ 1% ဦးစေတင်လျော်တော့လျော်ညီတော့ပေါ့နော်။ strategy strategic trading ကိုမရှိဘူး။အဲ့တော့ strategy တစ်ခုခုရှိတယ်ဆိုလို့ရှိရင်ကိုက 1% risk rule ကိုတုံးတယ်ပေါ့။အကွေစရကြီးမှာအဲ 1% ဘူးအတိုင်းပဲနှစ်ပစ်မှာဘယ်တော့နေနေဖြစ်ကြအချိန်ကြီးနေပဲအချိန်ကြီးနေပဲတော့1%ယူလာဖြစ်တဲ့အတွက်ကျွန်တော်တို့ကမှသုံးတယ် stop loss ဆိုတာ loss ကခဏခဏဖြစ်မပူဖြစ်ဆေးအချိန်မှာကျွန်တော်၅ချိန်ဖြစ်ဒါပေမဲ့ risk ကို 1% ယူပြီးတော့ reward ကိုကျတော့အနည်းဆုံး 2% 3% 5% ယူထားမယ်ဆိုလို့ရှိရင်ဆေးအချိန်မှာ၅ချိန်ဖြစ်တယ်အဲ့ဒါကတော့ feeder ကတော့ ACV ဖြစ်ပါရဲ့လောလောဆယ်ဒီလောက်လေးလည်းပဲကျွန်တော်အရင်ဒါပထမကြိုးပြောပြရတယ်နော်ဒီ risk နဲ့ပတ်သက်ပြီးပတ်သက်နေဟုတ်ကဲ့ဆရာဟုတ်ဆိုတော့ဒီကျွန်တော်တို့ဒီ risk နဲ့ပတ်သက်တဲ့နေရာမှာကျွန်တော်တို့ဒီ mindset ပေါ့ mindset ကလည်းအရေးကြီးမယ်လို့ဟိုကျွန်တော်ထင်တယ်ပေါ့နော်ဆိုတော့ဆရာအနေနဲ့ရောဒီ mindset ကိုဘယ်လိုပြင်ဆင်သင့်လဲဆိုတာလေးကိုအကြံပေးပါအောင်ဆရာဟုတ်ဒီ topic ကပြောရင်တကယ်ကိုအဲ့လိုလေကောင်းတဲ့အရာပြောရင်လေမိုးလင်းသွားနိုင်တယ်အဲ့တော့ဟုတ်ကဲ့ဆရာဟုတ်ဟုတ်ကျွန်တော်တက်နိုင်တဲ့လောက်ချုပ်ပြီးပြောပါမယ်နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဆရာဟုတ် mindset ကတော့ဟိုအရေးကြီးပါတယ်
mindset လို့ပြောရင် mindset ဆိုရင်နောက်ပဲမှာ psychology ပေါ့နော်ကျွန်တော်တို့ဒီ trading လုပ်တဲ့အခါမှာ trading လုပ်လို့ investment လုပ်လို့မရှိမဖြစ်သုံးလိုက်ရတဲ့ပတ်စံဖြစ်ပါ money ပေါ့ဘာပဲပြော investing လို့ပြောလို့ရှိရင်ကိုဘယ်လောက်ပတ်စံဘယ်လောက်ရင်းပါလဲဆိုပတ်စံပြနော်ဒီအချိန်ကာလနဲ့ဘယ်လောက်ကြာရင်းရပါပတ်စံအဲ့တော့ money psychology of money ဆိုတာပါမှာဟုတ်ပြီ mindset နဲ့ပြောရင်အဲ့တော့ဒီရဲ့ mindset ကိုကျွန်တော်တို့တင်ဘူးတယ်ကျွန်တော်တင်နေသားတွေပေါ့ဒီလိုမရှိတင်ဘူးပေါ့ mindset ကိုဒီလိုထားတင်နေလုံးကြီးနေတော့ဒေါ်တော့ထိန်ပေါ့ stop လို့ထားလို့ပြောတယ်များတယ်အဲ့ဒီတင်နေသားဟာကျွန်တော်ပြောတဲ့အတိုင်းမလို့ပေါ့နောက်ပြီးတော့ကျွန်တော်တို့ဆိုလည်းပဲသူတက်နိုင်တဲ့လောက်ပဲ guideline ပေးတယ်ဟိုချအဆင့်ပေါ့လေဟိုကျွန်တော်တို့ကြောက်ပြီးတော့လူကြီးလေးစားပြီးတော့လုပ်တဲ့ဒီကဲကူလည်းမဟုတ်တဲ့ခါကျတော့ပါလာအောင်နော်အဲ့တော့ကျွန်တော်တို့က guideline လောက်ပြောတဲ့ဟာလည်းသူတို့ကလည်း guide လောက်ပဲအမှတ်တကယ်တကယ် liberty မှာကျတော့မလုပ်ဖြစ်ဘူးပေါ့အဲ့တော့ဘာဖြစ်တူလဲအဖြစ်ရမယ်ဆိုတော့ trader တွေပုံနဲ့60ရကံလုံးရှုံးတဲ့အချက်လည်းဖြစ်နေပါတော်တော်များများ trading လုပ်လို့ရှိရင်အရန်ကိုအမြတ်ပုံမှန်တော့အရန်အားကောင်းတဲ့ဒီ strategy ကိုလိုချင်တယ်တကယ်တော့ strategy ကတစ်ခုလောက်ရှိရင်ရတယ်တစ်ခုလောက်ဆိုတာအားသုံးသုံးပါနော်ဒီ trading strategy အများကြီးတော့ limited တက်ပြောတော့ကိုကြိုက်တဲ့ strategy တစ်ခုပဲသုံးပါရပါတစ်ခါကနေ risk နဲ့ cover လို့ပေါ့အဲ့တော့ mindset နဲ့ပြောရင်ဘာထက်သိဖို့လိုလဲဆိုလို့ရှိရင်မိမိကိုယ်ကိုမိမိအချင်းကိုစိတ်ဖို့နော်မိမိရဲ့ financial ပေါ့မိဝင်ကိုယ်ကပတ်စံကိုဝင်ဝင်ဘယ်လောက်ရှိလဲနော်တစ်လဝင်ဝင်ဘယ်လောက်ရှိလဲဒါတော့တစ်နှစ်ဝင်ဝင်ဘယ်လောက်ရှိလဲအဲ့ဒီဝင်ဝင်ပုံမှာမူတည်ပြီးတော့လူရဲ့ mindset ဒီ trader ရဲ့ mindset ကပြောင်းသွားတယ်ဒေါ်လာ1000နဲ့ trade လုပ်နေတယ်သူကသူပုံမှန် easy ခွင့်နေတစ်လကို10%ထွက်နေတယ်10%ဒေါ်လာ100ပေါ့ဒါမှ5%ဒေါ်လာ50ဒေါ်လာနဲ့ချင်တော့နည်းတော့နည်းအောင်လေဒါပေမဲ့သူ့ရဲ့ investment အရင်းနှီးနဲ့သူပြန်ရတဲ့ဟာတင်တယ်အဲ့မှာသူ့ဒေါ်လာ1000ထွက်လို့ခိုင်းနိုင်လို့ရှိရင်သူ့ပဲဆက်ဖြစ်စီဒါမှမဟုတ်ရှင်တခြားသူ့ပဲဆက်ဖြစ်စီထွက်လို့ခိုင်းနိုင်တဲ့ခါကျသူ့ရဲ့ emotion ကရိတ်သွားတယ်သူကပြောတယ် mindset ပေါ့နော်အဲ့တော့ mindset တွေကဘယ်ကလာလဲဆိုလို့ရှိရင် quick income ကနေလာပါတယ် quick life ကချုံချွတ် life ပေါ့အဲ့ quick ဝင်ဝင်ရတယ်ပေါ့အဲ့တော့ mindset ကိုထိမှုဆို mindset ဆိုတာဟိုဘယ်ဘာသာရေးရှုထောင့်အောင်ကြည့်ကြည့်စိတ်သွားထိမ့်နေအောင်ထိမ့်မြတ်စုကိုကျွန်တော်ကမထိမ့်မဲ့နေဘာလို့ရမလဲဆိုလို့ရှိရင်ကိုကကိုယ့်ရဲ့ financial status ပေါ့ဟိုညီမလုံးနားလဲဟိုနားလဲပြောလိုက်ဒီဘယ်လောက်ချမ်းသာလဲนี่บลาวินวินရှိเลยตะละมาเมียวินวินเซ้งล่ะติ้งเตียล่ะต้องตะติ้งล่ะอันนี้วินวินบอมูดีพี่เนี่ยดิเบ็ดกูลาพี่เทรดดิ้งลงโซรู้สิเนี่ยเนี่ยอีโมชั่นก็เนี่ยวินวินเนี่ยออกมาสิปฏิบัติมีชีเนี่ยวินวินอปอเบ็ดกูจ่อทวายปฏิบัติชีบลาเป็นเนี่ยดิเทรดดิ้งสตรัทจี้กองกองเบสเซียเนี่ยเป็นกินลาเต็มแล้วสุดเทรดดิ้งแชนเนลกูบลาเป็นอติจายามาดิအဲ့ကျော်သွားလို့ရှိရင် mindset ကရိမ့်နေတယ်အဲ့တော့ကျွန်တော်အကြံပြုချင်တာကဒီ risk management လုပ်ဖို့ mindset ကအရေးကြီးအမှန်တယ် mindset ကို management လုပ်ဖို့ထက်ဒီကိုယ့်ရဲ့အခြေအနေကိုသိပြီးတော့မှပုံမှန်လေးကိုယ့်တစ်ပိုင်းတိုင်းဝင်ဝင်လေးနဲ့ဒါမှမဟုတ်ရှင်လဲကိုယ့်ဒီဟာကိုဟိုဝင်ဝင်ဟိုအရင်းနှီးတစ်ခုခုနဲ့ရေးပြီးတော့ထိမယ်ဆိုလို့ရှိရင်လဲရေရှိ plan နဲ့ပေါ့နော် yearly income ပုံစံရရှိ plan နဲ့ဥပမာတစ်နှစ်အတွင်းမှာ900ယူနစ်နဲ့ပြန်နေရော10% 20% 30% အဲ့လို target ထားပြီးတော့လုပ်သွားမယ်ဆိုရင်အဲ့ဒီ mindset ကိုကျော်လွှားနိုင်မယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီနေ့တော့ငါတိုက်ခိုင်းဝယ်ဖို့သိန်းထောင်လိုရတယ်သိန်းငါးလိုရတယ်အဲ့တော့ငါထွက်လာရှာမယ်ဆိုရင်ဖြစ်နိုင်တယ်အယောင်လုံးကိုရနိုင်တယ်ဒီမှာတော့မဟုတ်တခြား overseas မှာလုပ်ဝင်နိုင်မယ်တခြားနိုင်ငံတွေကမှာလည်း control တွေဝင်နိုင်ဒါပေမဲ့အဲ့ဒါအဖက်မှာဝင်နေတယ်လို့တစ်ဖက်မှာနေရင်ကိုရင်းတဲ့လောက်ကို all လိုက်တဲ့လောက်ပြုတ်သွားနိုင်တယ်လို့ရှိနိုင်တယ်ဆိုတော့ mindset ကအရင်ကြီးပါတယ်ဒါပေမဲ့ mindset ကိုထိန်းဖို့အတွက်ကျွန်တော်တို့စကြတယ်ကွာ
တည်တည်စပါလို့ပြောနေတယ်အဲ့တော့ mindset ရဲ့နောက်ဆုံးကျွန်တော်သင်ပေးချင်တာဘာလဲဆိုလို့ရှိရင်ဟို rules တွေတခုပေါ့နော် investment rules ကိုယ့်ရဲ့ရင်းနှီးညွှန်းတဲ့ဘုရားနေပြီးတော့တရားတယ်လို့ပဲနေ့စဉ်လုပ်ပေါ့တော့ပါဘတရားရှိရင်တရားချက်ပေါ့1000ရှိ1010ပေါ့ဒီပြည့်နေအဲ့ဒီပုံမှာပဲတရားကံတိုးသွားတယ်ဟို mindset ပြန်လာလဲတိတ်မပင်မဘူးကြာလာတဲ့နေသူကဟိုရင်းဖြစ်သွားပေါ့တိုးတက်လာပေါ့နော်ဟုတ်အဲ့ဒါဆိုလို့ချင်းတနေ့နဲ့တစ်ချိန်ချင်းမှာတနေ့နဲ့တစ်ချိန်ဆိုတဲ့ဒီအနည်းဆုံးတစ်နှစ်ကနေပြီးတော့ဒီ3နှစ်တော့ mindset တော့ထိန်းနိုင်နိုင်တယ်ဒီ discipline trader တယောက်ဖြစ်လာမယ်မဟုတ်ရင်တော့ကျွန်တော်ဒီကံပလာပဲလုံးလချန်လေးလိုက်နေမှာဟုတ် mindset ကတော့ဒီကံပလာဟုတ်ကဲ့ဆရာဟုတ်ဆိုတော့ဒီကျွန်တော်တို့ဒီ mindset ကိုပြောပုံအရာဆရာပြောပုံအရာဆိုရင်ကျွန်တော်တို့လေ့ကျင့်ယူလို့ရတယ်လို့ပြောချင်တာပေါ့နော်ရတယ်လေ့ကျင့်ယူလို့ရကိုယ့်ရဲ့ဒီ limitation အောက်ကနေပဲ train တော့လို့ရဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်အဲဘယ်လိုပြောမလဲဒီကိုယ်ဘလောက်ကိုပဲ trade trade ကိုယ့်ရဲ့ percent capital ရဲ့ဘလောက် percent ကိုပဲ trade trade အဲ mindset ကတတမတ်ထဲပဲဖြစ်နေရမယ်ဆိုတဲ့ပုံစံမျိုးဟိုပြောချင်တာပေါ့နော်ဆရာဟုတ်ကဲ့ဟုတ်ဟုတ်ပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ဆိုတော့ပေါ့ကျွန်တော်တို့ဒီအဲ trader တိုင်းမရှိမဖြစ်သိထားတဲ့တခြားတစ်ချက်ကပါလဲဆိုတော့ stroller ပေါ့ဆရာအဲတချို့ကဒီ stroller အကြောင်းပြောပြီးဆိုရင်အဲ low at la ဆိုတာတဲ့အထားရကောင်းမှမသိကြရတဲ့သူတွေလည်းအများကြီးပေါ့နော်ဆရာအဲ stroller နဲ့ပတ်သက်ပြီးတော့လည်းအဲဆရာအနေနဲ့အဲမျှဝေပြပါအောင်ဆရာ stroller ကထားကိုထားမှာပါဒါပေမဲ့ဟုတ်ကဲ့ဆရာဒီ risk management for beginner လို့ပြောတော့ beginner ကို stroller တောက်ဖို့ပြောတာအင်မတန် beginner လို့ပြောတာကကျွန်တော်တို့ကလေးလေးမဟုတ်ဘူးလေဆိုတော့ trading မှာ beginner ဆိုတာကလူကြီးတွေလည်းပါလူကြီးတွေဆိုတဲ့တရားမှာလည်းပဲတိတိပြောလို့ချင်းကျွန်တော်တို့က trainer ဖြစ်တယ်ကျွန်တော်တို့ချမ်းသာတဲ့ဗစီတွေပါအဲ့တော့သူတို့ကလည်းသူတို့လုပ်ငန်းထဲမှာလည်းသူတို့ကသူတို့ risk management လုပ်နေတူတယ်ကိုယ်သွားပြီး stroller ထားပြောတော့လေကိုယ်စကားကမတည်ပြန်ဘူးအဲ့တော့ကျွန်တော်တို့ stroll ထားပါဆိုတော့ stroll ထားပါလို့စကားပြောလို့မရတော့ဘူး education ပြရ education ကိုလည်းပဲကိုရောကြောင်းပြီးတော့တိတိကျကျပေးပြရဘယ်လိုပြရတော့ဆိုတော့ဒါကကျွန်တော်အခုပြောမယ့်အရာဒီ stroll ထားဖို့လွယ်တဲ့ဆိုတော့ကို trade လုပ်တဲ့အခါမှာမ day trade ပဲလို့နောက်လို့ရှိရင် trade trade တွေပေါ့ကျိုက်စတဲ့ပုံစံ trade ပေါ့အဲ့တော့ဒီတင်ကြားတဲ့ trainer ကလည်းဘူတီယာပေါ့လေနော်အဲ့ဒါတော့ပါတော့ပါပါတယ်ဟိုစပြီးတော့ trading ကို guideline လုပ်ပေးရလို့ mentor trainer coach သူတို့ပေါ့ဘူတီယာပေါ့အဲ့အဲ့လိုကောင်းကောင်းနဲ့တွေ့တယ်ဆိုလို့ရှိရင်တော့သူတို့ကဘယ်လိုလဲဆိုလို့ရှိရင်ဒီ trader တယောက်ကိုသူစ train ပြီဆိုရင်ကသူ့ရဲ့စိတ်ကိုတစ်ခါနဲ့ဖတ်လိုက်တာပေါ့ကျွန်တော်တို့ဆိုကျွန်တော်တို့ရှိမှတင်တန်းလာတက်တဲ့လူတွေအကုန်လုံးအတူတူတောင်းတောင်းနဲ့ဖတ်လိုက်ပြီးတော့မင်းကဒီလောက်ကိုစဲခြင်းပြလို့ရတယ်အမင်းကတော့တစ်ချိန်ပဲထွက်လို့ရတယ်။အမင်းကတော့အချိန်90လောက်ထွက်လို့ရတယ်။တကယ်တော့အချိန်ကြီးမတူဘူး။မတူတဲ့ခါကျတော့ဟုတ်ပြီဒါဆိုလို့ရှိရင် trade ပါ။ trade ပါဆိုကျွန်တော်တို့ကဒီ software တွေပိုင်းနဲ့သူ့ကိုဒီ simulator ခေါ်တာ။အစမ်းလေ့ကျင့်တဲ့ပုံလေးများလေးပိုင်းလို့ရတယ်ဒီလိုပဲ။အောင်းကတော့တက်မှာမဟုတ်ဘူး။တကယ် simulator နဲ့မောင်းတာ။ကျွန်တော်ခုခေတ်ကဘယ်လို gain တွေလဲစော့ရ။ကားမောင်းတဲ့ဘတ်စကားတွေနဲ့ trade simulator မောင်းတာ။ဆိုအဲ့လိုပဲကျွန်တော်တို့ကလည်းဒီ trading မှာလည်း trading simulator ရှိတယ်။အတူ stroll တော့ထားပါဘူးပြောရင်သူလက်မခံ။ဘလို့ကလက်ခံလဲသူထမမဟုတ်ဘူး။ stroll တော့ထားခြင်းဟာမိကိုမိကာကွယ်ခြင်းဖြစ်တယ်။နောက်တစ်ခုကအမြင့်ရတဲ့အစိပ်ပိုင်းတစ်ခုလည်းဖြစ်တယ်ဆိုတော့သူ့ကိုသိအောင်လုပ်ပေးရတယ်။လို့လို့ရတယ်ဆိုတော့သူ့အဲ့ simulator တစ်ခုခုနဲ့ပေါ့။သူအမလို့ရှိရင် simulator မရှိလည်းပဲဒီတိုင်းပုံမှန်နဲ့ demo account နဲ့ပေါ့ live market မှာလည်း trade လုပ်နိုင်တယ်မစင်လို့တယ်တကယ်မှာသူ့ skill က၅ချိန်မှန်တဲ့ skill သူ့မှာရှိတယ်ဒါတော်တော်ကောင်းတဲ့ trader ပေါ့နော်မကောင်းတဲ့ trader ဆိုလို့ရှိရင်ဟို3ချိန်လောက်ပဲမှန်တယ်9ချိန်လောက်ကမားတယ်ပေါ့အဲ့တော့အဲ့မင်းစကေးက50ပိုင်း50ခန်းလို့ပေါ့3ချိန်ပဲမှန်လို့ရှိရင်တော့30ခန်းလို့ပေါ့ရပ်က5ချိန်နဲ့ကြော်သွားရင်တော့အလုံးလုံးပေါ့အတိုင်းထလုံးပါအဲ့သူ့စကေးကိုသူ့အရင်ဆုံးကျွန်တော်ကသိအောင်လို့ awareness ပေးရ
ပြီးပြီလို့ရှိရင်မင်းထားပြီကမင်းကစနေမှာမင်းက၅ချိန်မှန်တယ်လေအရင်ချင်းရှိရဆိုရင်မစ္စတာလို့ရေးဝင်ထားထားတဲ့ကောင်မင်းမြင့်ထားတဲ့စတော့လို့ရဲ့နှစ်ဆောက်ကိုအမျက်ယူတနေ့တစ်ချိန်မှာမင်းအကောင့်တက်လာပြီဥပမာtrade တစ်ချိန်ကိုသူကစတော့လို့100ဒေါ်လာ100ထားတယ်ဆိုလို့ရှိရင်တစ်ချိန်ထိပ်မယ်ဆိုလို့ရှိရင်၅ချိန်မှသူက၅ခါရှုံးတော့တဲ့အတွက်ဒေါ်လာ900ရှုံးတော့တော့ဒါပေမဲ့ကျန်တဲ့၅ချိန်မှကြောင်တော့သူကတစ်ချိန်ကိုဟို200နဲ့ဆိုတော့1000မြတ်တယ်ဆိုတော့နှုတ်ချလိုက်လို့ရှိရင် net profit ကဒေါ်လာ900 profit ဖြစ်သွားပေါ့အဲ့ဒါကိုသိအောင်ပြနိုင်မှ trader တွေကနေဒီ stop loss ထားတာကိုရဲဝင်ထားချုပ်ပြောလို့ရှိရင်ညာကျွန်တော်တို့အခုပြန်มาလဲပဲဒီတင်းတယ်နေလောင်ရစဘာလောင်တာလို့ဒါကပဲလောင်တာဘယ်လိုပဲလို့လို့အခုစကြနေမင်းရှုံးနေတယ်မြန်မြန်ရောင်းမလာနောက်ဒီကွက်မှာမြင်မြတ်လို့သူတွားပြောရင်သူပြန်နေသူလုံနေဖြစ်တဲ့အတွက်ကိုကအကြံပေးပေးပြီးလို့ရသူကရှုံးมาဖြစ်တဲ့တော့မထုတ်ရောင်းတော့ဒါပေမဲ့သူဟာညပေါင်းများဆိုတာအဲ့လို market အခြေအနေမျိုးလို့သူရှုံးတဲ့နဲ့ထုတ်ရောင်းပြီးတော့နောက် market အခြေမှာအမြဲရနိုင်တဲ့အတွေ့အကြုံရှိသမှသာလေသူက store လို့ခေါ်တယ်ဒီအရှုံးတိုင်းရှုံးကိုထွေကြတွေကရဲဝင်လုပ်ရဲတာဖြစ်ပါတယ်ဒါကြောင့်မလို့ store လို့ထားဖို့ဆိုတာကပထမအနေနဲ့အကျဉ်းပြုတဲ့ပညာပေးအနေနဲ့ပြောလို့ရသေးတယ်ဒုတိယအဆင့်အနေနဲ့က store လို့ထားခြင်းရလက်ကို trader ကခံစားသွားရမှာတိသွားမှာလာပြီအဲ့ store လို့ကိုထားမှာဖြစ်ပါတယ်ဘယ်လိုမတိရဘူးဆိုလို့ရှိရင်တော့ဘယ်တင်နဲ့ဘယ်ဆရာကြီးမှာတက်တဲ့တကယ်နိုင်ငံတကာဆရာတွေနဲ့ပဲဒေါ်လာတောင်းချီပြီးပဲတက်တဲ့သူက store လို့ထားခြင်းတည်းထားမှာဖြစ်တယ်ဒီကရက်လက်တခါမှမရဘူးနော် store လို့ကိုထားမှာမဟုတ်ပါဒါကျွန်တော်တို့တွေ့ကြုံရတဲ့ကျွန်တော်တို့ကိုယ်တိုင်ရောတခြားတင်နေသားအကုန်လုံးဒီ trader လောကမှာကြားနေရတဲ့ဇာတ်အခြေခံပြီးတော့ store နဲ့ပတ်သက်ပြီးပြောပြတာပါနော်။နည်းနည်းတော့ကျေပြပါမယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ဆိုတော့ဒီကျွန်တော်တို့ဒီ store loss ဆိုတာပေါ့ဒီနေရာတစ်ခုဆိုတာထက်ပို့ပြီးတော့ကျေပြတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီဘယ်နေပယ်မှာပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ခံမှန်းထားတဲ့အတိုင်းဖြစ်မလာတာတွေကလည်းအများကြီးရှိတာဟုတ်ဟုတ်တယ်ဟုတ်ကဲ့ဟုတ်အဲ့ဒီအပေါ်ဒါကိုလက်ခံထားမှာတခါလေကိုတွက်ချက်လိုက်တာကအဲမှားသွားခဲ့တယ်ဆိုရင်လည်းဒီအမှားကိုလက်ခံပြီးတော့အဲ now trade တခုမှာဘယ်လိုမြောက်အောင်ပြန်လုပ်မလဲဆိုတာမျိုးပြန်ပြီး plan ထားတင်တာပေါ့နော်ဟုတ်ပါတယ်မှန်ပါဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကျေးဇူးပါဆရာဟုတ်ကဲ့ဟုတ်ဆိုတော့ဒီကျွန်တော်တို့ဒီအဲမိကုံးလေးကိုလည်းတစ်ချက်ကျွန်တော်တို့ဖြည့်ပေးခြင်းနဲ့ပေါ့အဲဒီမှာတယောက်မေးထားရှိရဲ့ဆရာဟို store lot ထိမှာကြောက်တဲ့အဲဒီ fear ကိုပေါ့ဘယ်လိုကြော်ဖြတ်လို့ရမလဲဆိုတာလည်းဆရာအနေနဲ့အကြံပေးပါအောင်ခင်ဗျာအဲ့ဒါလေသောသောကျွန်တော်ပြောသားတဲ့ထမှာတော့တစ်စိတ်တစ်ပိုင်းပါတော့ဗျာဒါပေမဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့လေးလိုက်တော့လေးလိုက်တော့ဒီတိကျကျ store lot ထိမှာကိုကြောက်တဲ့ဘယ်လိုကြော်ဖြတ်ရမလဲဆိုတော့ number 1ကတော့ကို့မှာဒီ trading strategy တစ်ခုခုရှိဖို့လိုတယ်အဲ့တော့ trade တဲ့အခါမှာတော်တော့ပြီးတယ်လို့ပေါ့နော်ဝင်လာပြရမယ်လို့ကိုတတ်မှတ်ထားတဲ့နေရာကလည်းကိုယ် risk man အရာဒီနားပဲပြီးတင်တာတို့တော့အဲ့နားပြီးရင်လည်းထိမှာကကြောက်တယ်ပေါ့နော်ကြောက်တော့ကြောက်တဲ့အတိုင်းပဲပထမတော့ပြီးလိုက်တာပေါ့နောက်တော့ကိုယ်စတော်တော့ပဲကို price ကလာတော့လေငါနည်းနည်းလေးရွှေ့လိုက်ရင်တော့လွတ်သွားမလားဆိုပြီးရွှေ့လေprice ကတိုးလာနေနေနဲ့နောက်ဆုံးတော့ပထမတော့ကွာ1% rule နဲ့စထွက်တယ်ဆိုပေမဲ့လည်း train ရွှေနဲ့10%လောက်ဖြစ်သွားနေလေရှိပေါ့ဘလို့ကြော်ပြရမလို့ဆိုတော့ဘလို့ကြော်ပြရမလို့ဆိုတဲ့အရာမှာအရင်ကြီးဒီခက်ခဲနေတဲ့နိုင်ငံခီးခုကိုကျွန်တော်မကြော်ဖြတ်ပါနဲ့ကြော်ဖြတ်တယ်ဆိုတာကမဖြစ်မနေလုပ်ရမယ်ဆိုတဲ့ကိစ္စကြီးဖြစ်သွားတာပေါ့ဒီလမ်းမှာအရေးကြီးတယ်အဲဒီတောင်ယူကြာစုဘိုးရေမောင်ချင်းချိုးလိုက်ခင်ပေါ့ကြာစုဘိုးမှဆိုတော့ဘယ်သူမှမြှို့ပလိုက်ရောဒါကကြပြဆက်မှာရှိတယ်ဒါကျွန်တော်ဒီဟာသတ်နေပြီဆက်ပဲချိုးဖြတ်နေချိုးဖြတ်တယ်လို့ပြောလိုက်ပြီဆိုတော့ तू ကဒါအတားဆီးတစ်ခုကို့ဒုက္ခပြင်းမဲ့အရာလို့နေလိုက်တာပြောချိုးဖြတ် store loss ဆိုတဲ့အရာကိုနားလည်အောင်အစီအစဉ်လုပ်ရမယ်အဲ့တော့ဘာလုပ်ရမလဲဆိုလို့ရှိရင် price charge တွေကိုထိလို့တဲ့အခါမှာတော်တော်များများအခြေခံtechnical နဲ့ထွက်ရောက်လာရှိရဲ့ fundamental နဲ့တည်င်း plan ထွက်လာရှိ stop loss ကိစ္စတွေပြောပြီဆိုရင်ကျွန်တော်ဒီနေရာမှာပ
ြောပေးခြင်းနဲ့ message ကအခုနောက်ထောင်နေတဲ့လူမှာတည်င်းချက်လက်ကိုအရင်ဝါသနာပါတဲ့လူတွေကျွန်တော်ကိုယ်လည်းဝါသနာပါပါတယ်နော်အဲ့တော့အဲ့လိုမျိုးလူတွေရှိရင်ဒီ FA အားကိုးတဲ့လူပေါ့နော်အဲ့တော့သူတို့အတွက်တော့ store ဟာတော်တော်ကိုပြသရှိနေတယ်ဒါလေးတော့ကျွန်တော်ဟိုပဏမအနေနဲ့ပြောပြရတယ် FA သမားတွေနဲ့ fundamental နဲ့ analysis လုပ်တဲ့လူတွေတော့ကတော်တော်ထားကိုပြသရှိနေတယ်ဒီသမားတို့အတွက်တည်းဆိုလို့ရှင်တော့ financial ပြဿနာမရှိတော့ဘူးအဲ့တော့သူကဘာလုပ်လာလို့ဒီအမှာသူကဒီ chest ကိုရဲ့ဟိုတုံးပြတဲ့ trading လုပ်တဲ့ time ကိုဒီပြီးတော့ price attack ကြတယ်သူအတိုင်းထွာလုပ်ပေါ့နော်လုပ်ပြီးရနေဒီ TA ပေါ်မှာအားကိုးပြီးတော့အလုံးကြီးကြီးနဲ့ trade လုပ်မယ်ဆိုရင် stop loss ဆိုတာကကျွန်တော်ရဲ့ page ဒီမှာလည်းတစ်ခါရေးမှုပါတယ်အရှုံးမဟုတ်ပါဘူးအဲဥမာနားလည်လေအောင်ပြောရင်စစလည်း trade ဆယ်ကျင်နဲ့ပဲကျွန်တော်ပြောတာ trade ဆယ်ကျင်လုပ်တယ်ပေါ့နော် net profit ကဒေါ်လာ900လို့ဆိုတော့ကျွန်တော်ပြောသွားအဲ့ဒီတော့ဆယ်ကျင် trade လုပ်တယ်အသက်တင်အမြတ်ကဒေါ်လာ900ဆိုရင် trade တဲ့အချိန်နဲ့စားလိုက်လို့ရှိရင်ဒေါ်လာ90ဆိုရင်အဲ့ဒီ90ဟာကျွန်တော်တို့ဒီ financial trading မှာ expected payoff လို့ခေါ်တယ်။အဓိကတော့ expectation အဲ့ဒါနံပါတ်ပြောချင်တာကတော့ဘယ်လိုကျော်လွှားမလဲဆိုပြောတဲ့အခါကျတော့ကိုယ်ပါဒီ accuracy အကောင်းနဲ့ strategy တစ်ခုခုရှိဖို့လွယ်ပါမေ့ပါနဲ့ဒါလေးတော့ကျွန်တော်ဟိုစကားချက်ပြောချင်တယ်။နံပါတ်1အဲ့ဒီ strategy ဟာကိုယ်ဘယ်လောက်ထိ expected ပေးနိုင်တယ်ဆိုရဲ့ဒီကိစ္စပေါ့အဲ့ဒါလေ့ကျင့်ရမယ် test လုပ်ရမယ်ဒါပေမဲ့ simulator လုပ် simulation လုပ်ကြည့်ရမယ်သို့မဟုတ် demo account တွေကိုတောက်လျှောက် live market မှာပြလို့ဆယ်ကျင်းမှာတို့တို့ဒီအသက်တည်းအမြတ်900ရင်းနဲ့ strategy တစ်ခုရှိရဆိုရင် trade တစ်ကျင်းဒေါ်လာ90ရတယ်လို့ ending ဖြစ်တယ်လို့ကျွန်တော်တို့ခံလိုက်တာနဲ့အကျိတ်ငါထွေးလို့နေတဲ့အချိန်တိုင်းမှာဒေါ်လာ90မတ်ပတ်စံဝင်ရဲ့လို့ခံယူချက်တစ်ခုယုံကြည်ချက်တစ်ခုဝင်သွားလို့ရှိရင်ဒီတန်းကျသူထွက်ထွက်တာအိုက်ထရိတ်တော့ထိရင်ထိမယ်ထိတာမှသုံးပွဲဆက်တိုက်သုံးခြေဆက်တိုက်လေးခြေဆက်တိုက်ထိရင်ထိမယ်ဆိုတော့ဒီတော့ထိကြည့်ချင်းတွေဟာဒီလိုပဲမတ်ကကကိုယ်မပြေးလို့မပြေးလို့ပေါ့နော်ဟောတကယ်တည်းကကိုယ်မတ်ကပြန်ပြေးတဲ့ခါကျလို့ရှိရင်ကိုယ်ရဲ့ဆိုရဂျီနာတိုက်ဆိုင်တဲ့ဟောမှန်ကန်တဲ့ခါကျရင်ဒီအရှုံးကြီးကိုပြန်ပြီးကာဘာဖြစ်နိုင်မယ်ဆိုယုံကြည်ချက်ရှိမှသာအိုက်စတော့လို့ကရရဲ့ဝင်ဝင်ထားရပါတယ်အဲ့တော့အပြင်လောက်နဲ့ပြောမှဆိုလို့ရှင်လေကုန်တင်တယောက်ဟာကိုရောင်းကုန်ဝင်ရှုံးမှာကိုကြောက်လို့မရပါဘူးဒီတစ်ခါလည်းကျွန်တော်တို့တစ်ခါလည်းဟိုရှိမှာပါဒီထဲမှာဈေးရောင်းတဲ့လူတွေပါမှာပေါ့နောက်ထပ်နေလူတွေမှာလည်းအချိန်မကောင်းလို့ရှင်လေကို့ပစ္စည်းအရင်တည်းကကိုအရှုံးခံရောင်းတဲ့ခါလည်းရောင်းပြီးရတာဘာဖြစ်လို့ရောင်းရတာလဲကျွန်တော်မေးရင်ဒီမှာတော့တိုက်ရိုက်စကားပြောလို့မရဘူးနောက်တစ်ခေါက်ပြန်မယ်ပြီးရင်းပြီးတော့ပြန်ရေးမယ်ဆိုရင်ကိုညက်နိုင်မယ်ဆိုတော့ကိုမှညစ်ချက်ရှိနေလို့အကြောင်းမလို့ store လို့ကျော်လောက်ရဲ့တော့ဒီ set computer ရှိလို့လေ set computer ရှိမှုအတွက်ကများများလေ့ကျင့်ဖို့များ train လုပ်ဖို့လိုပါတယ်အဲ့တော့မှယုံကြည်မှုအားကောင်းပြီးတော့ဒီ store loss တော့ဥစားမေးဖို့လို့ကြော်ဖြတ်နိုင်မှာဖြစ်ပါတယ်တကယ်တော့အတင်းကျိတ်မိပြီးတော့ကြော်ဖြတ်ဆရာမလိုပါဘူးဟိုပြောရမယ်ဒီဒီ key online ပုံကဒီဇိုင်းသွားစုတွေအများကြီးရယ်။မဖြစ်မနေကြိတ်မယ်အဲ့လိုမဟုတ်ပါဘူးเนาะ။အဲ့လိုအရင်ကြော်ပြတာ key online ဟုတ်ဘန်ကင်းလက်မှာပဲ။เนาะ။အဲ့တော့နည်းနည်းဟိုလမ်းလေးနည်းနည်းကျမ်းတာရှိတယ်။ချောသွားတာရှိတယ်။ချိန်တန်လို့ချိန်တော့ကိုယ့် destination ကိုယ့်ဘန်းတိုင်းရောက်မှာပါ။ကြော်ပြတယ်ဆိုရင်အရာဒီ mindset psychology မထားပါနဲ့။ချိန်တော့ပါ။ Okay ဆရာဟုတ်ကျေးဇူးပါဆရာ။ဆိုတော့ပေါ့ကျွန်တော်ဒီဒီ trading မှာစလုပ်တော့မယ်ဆိုရင်ပေါ့အခုမှ beginner တွေနားထောင်နေတဲ့သူတွေအတွက်ပေါ့နော်ဆရာအဲစပြီးတော့ capital ဘယ်လောက်နဲ့စပြီးတော့အရင်နီးစလုပ်တင်လဲဆိုတာလဲဆရာအနေနဲ့အကြံပေးပါအောင်ဆရာတန်းနေမှာစလုပ်ပါဟုတ်ကဲ့ဆရာဟုတ်ကျွန်တော်ခဏခဏမေးခံရတဲ့မိကုန်ဖြစ်တဲ့ကျွန်တော်တန်းဖြေတာပေါ့တရားနဲ့ပဲဟုတ်ကဲ့ဆရာဟုတ်အဲ့ဒီတရားကကိုယ့်ရဲ့လုံလအရင်နီးလိုပဲသဘောထားတာပြောရင်တရားပလုံသွားမယ်လို့ပဲတော့ထားပါတော့။အဲ့တော့စလုပ်ပြီဆိုတော့ကွာမကြွားညင်တဲ့အတွက်ဆိုရှယ်မှုကရှိနေတာပဲလေ။အဲဒီဆိုလိုတာဒီဟိုတရားနဲ့လို့တိုင်းကုံသွားမယ်လို့ကျွန်တော်ပြောတာမဟုတ်ပါဘူး။နော်။ဟ
ဟိုဒီတရားကိုအရင်ပြုပြီးတော့ဟိုတထောင်မကတဲ့အတွေ့အကြုံတွေဖြစ်ပါအဲ့တော့တရားမှာတရားဖြစ်တဲ့အတွက်လည်းလူတိုင်းနဲ့လည်းဒီတင့်တော်တယ်ပေါ့နော်တင့်တော်တယ်တခုတော့ရှိတာပေါ့လေဟိုဒေါ်လာတရားလက်ခံနိုင်တဲ့ brokerage brokerage တွေနဲ့တော့ချိတ်ဆက်ဖို့တော့ commission လည်းမရှိတယ်အားမဖြစ်မှာပေါ့အဲ့တော့တို့ကျွန်တော်တရားအဲ့လိုပြောလဲဆိုရင်တချို့ကတော့ demo နဲ့လေ့ကျင့်ပါဘွာဒီနဲ့ OK ပြီဆိုရင်1000လို့1000လို့လည်းလောက်ခိုင်းတယ်ပေါ့အဲ့ကျတော့ demo ကနေ1000သွားရကြတော့အញ្ញဝင်လို့နေပြီးတော့တင်တန်းတွေပါတက်တော့ခါတယ်တင်တန်းကြီးတွေပါလည်းတချို့တင်တန်းတွေဈေးကြီးရပဲရှိနေပေါ့ဒေါ်လာတရားဒီဘာကူနဲ့တွက်ရင်လည်းဒီလက်ရှိ issue နဲ့မြောက်ကြည့်ပါတော့ကျွန်တော်တို့ experience ကိုပြောပါဦးတရားနဲ့ trade လုပ်လို့ရတယ်ဒီ scale risk management လောက်ရတော့နည်းနည်းလေးတော့ဟိုပတ်စံနေတော့ဂျင်းကြက်တဲ့ဖြစ်ပုံနဲ့ demo နဲ့လုပ်တဲ့အစားတရားနဲ့လုပ်ဆိုလို့ရှိရင်နံပါတ်1ကအဲ့တရားကိုကျွန်တော်ကလေ့ကျင့်ရင်အကောင့်ဖြစ်အသုံးပြုပြီးတော့လုပ်ပါလုပ်ပြီးတော့မှအဲ့တရားမှာကိုယ့်ရဲ့ဒီ trading scale ကိုရအောင်ဖော်ထုတ်ပါကိုယ့် performance ပေါ့ကိုယ်လုံးမဖော်ထုတ်တတ်ဘူးဆိုရင်လည်းကို mental ပြင်မဲ့ coaching လုပ်ပြင်မဲ့ဆရာတယောက်နဲ့ချင်းကပ်ပြီးတော့ကိုယ့်ရဲ့ trade ရဲ့ history ပေါ့နော်ပြလို့ရဘာ trade ကိုယ့်ရဲ့ credit တွေဒီကို့အကောင့်ပေးလိုက်တာနဲ့ तू ကဝင်ကြည့်လိုက်လို့ရှင်အကုန်လုံး gain လုပ်ပြလို့ရ तू အဲ့ဆိုလို့ရှိရင်ဒီကတရားနဲ့ပဲဆက်ထွက်နေတယ်ဒါမှမဟုတ်လို့ရှိရင်ဝေပြီးအစီကောင်းလာပြီ900နဲ့စာပြီးလို့ဒါမှမဟုတ်လို့ရှိရင်1000နဲ့ဒါမှမတက်နိုင်လို့ရှိရင်1600ပါအဲ့တော့ beginner နဲ့စလို့မယ်ဆိုလို့ရှိရင်တရားနဲ့အရင်စပြီးတော့ဒီဆက်ထွက်လို့ပါပတ်စံကိုမမြင်ပါနဲ့ပတ်စံကိုကြည့်ပါကိုယ့်ရဲ့ winning percent နဲ့နိုင်ရနိုင်ကို scale အရင်ဆုံးခက်ကစေတနာပေါ့အဲ့ဒါကိုအရင်ဆုံးရအောင်လုပ်ကြည့်ပေါ့လုပ်ပြီးတော့မှတရားမှဒီ clock figure ထွက်တယ်ဆိုရင်တော့1000နဲ့တစ်ပတ်ဘယ်လောက်ထွက်လိုက်လဲဆိုတော့ခံလို့ရတော့ပါဒီလောက်ပါပေါ့ဟုတ်ကဲ့ပါဆရာဟုတ်အဲဆရာအခုလို့ချိန်ပေးပြီးတော့ကျွန်တော်တို့ဖြည့်ချပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆရာအဲဟုတ်ကဲ့နောက်ဆုံးညပေါ့ဒီကျွန်တော်တို့ဒီ community ကိုပေါ့ဆရာအနေနဲ့ဒီခုမှ subscribe method တွေကိုအကြံပေးခြင်းနဲ့ဒီသတင်းစကားလေးပဲဖြစ်ဖြစ်အဲဗုဒ္ဓဒါလေးပဲဖြစ်ဖြစ်ပြောဝင်မြပြပါအောင်ဆရာအခုမှစလုပ်မယ်လူတွေဆိုလို့ရှိရင်တော့ပြောချင်တာကတော့ဒီထက်မှာကျွန်တော်များ liquidity လို့ပြော liquidity ဆိုတာငွေရလွယ်တယ်ဆိုတာဟိုငွေဖြစ်လွယ်တယ်ငွေဖြစ်လွယ်တယ်ဆိုတာ market ကိုမြင်နိုင်ဖြစ်ပါတယ်နော်ကိုယ်ဝင်လာတိုင်းငွေရလွယ်တယ်လို့တော့မထင်ပါနဲ့အဲ့တော့ဒီ trading account ကိုစောင့်ဝင်လာမယ့်သူတွေအတွက်ကျွန်တော်အကြံပြုပေးခြင်းတာကတိကျတကယ်လုပ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်လည်းလုပ်မယ်တိကျတကယ်လုပ်နိုင်မယ်ဆိုရင်ရတတ်တာ retire pension ယူတဲ့အထိသူကကြောနဲ့ဖျားနဲ့ကတ်သွားတဲ့အထိတောင်မှအခုဒီမကောင်းဖြစ်နေတဲ့အချိန်မှာကို့မှာ trading skill တစ်ခုခုရတယ်ဆိုလို့ရှိရင်ဒါကို့အတွက်ဝင်ဝင် income လေးတစ်ခုပေါ့ဘဝရည်တည်နိုင်လို့ကျွန်တော်မသုံးသေးဘူး income လေးတစ်ခုတော့ရနိုင်ပေါ့ဒါအဲ့လိုဖြစ်ဖို့အဲ့လေအဲ့လို trading လောက်အောင်စောင့်နေတာကအခုချက်ချင်းပဲ trade အခုချက်ချင်းပဲ pass ယူတာရတာမျိုးလုပ်စီခြင်းဒီလောက်ကရေရှည်တစ်သက်လုံးကောက်ရိုးတစ်ပြင်ဆွဲလို့ရတဲ့အထိเนาะဖုံးပုံမှာကိုလက်လေးနဲ့ထောက်ယူပြီးကိုမနဲ့တောင်ပေးရကိုမိသားစုလက်ခံရတယ်အဲ့တော့ကို့မှာအဲ့ဒီ skill တွေရတဲ့အထိရောက်သွားမယ်ဆိုလို့ရှိရင်တစ်သက်လုံးကို့အတွက်အိမ်ကမ်းတစ်ခုဖြစ်နေတဲ့အလုပ်ဖြစ်တဲ့အတွက်စနစ်တကျလေ့လာသင်ယူပါနော်တကယ်လာတင်ပါပြီးလို့ရှိရင်ဒီ trading about financial market ကြီးတစ်ခုလုံးရဲ့ world of nature နဲ့ကိုယ့်ရဲ့ human life ပေါ့လူသားကိုယ့်ရဲ့ဒီ nature နဲ့အိမ်ဝင်ရှိလားအဲ့ဒါလေးကိုဆက်လက်တွဲပြီးလေ့လာပါတကယ်လို့အဲ့ဒါလေးကိုကြော်ပြနိုင်လို့ဆိုလို့ရှိရင်တော့တနေ့တဲ့အချိန်မှာ professional trader မဟုတ်တော့ပါ trading ကနေပြီးတော့ income တစ်ခုခု human ရဲ့ဒုတိယအဖြစ်ရည်တည်သွားနိုင်ပါမယ်။ဘယ်ရေးမပြောတော့ကျွန်တော်အမောက်မပြောလို့ပါ။ဒါကြောင့်လို့စတယ်ကွာ။စနေကြလေ့လာသိပါလို့ပြောကြလို့ပါ။ဟုတ်ကဲ့ဆရာဟုတ်။အဲကျေးဇူးပါဆရာကျွန်တော်ဒီခုကတော့ဒီ comment မှာမေးထားတဲ့မေးခွန်းလေးတွေကိုတစ်ချက်လောက်အဖြေပေးစီချင်ပါတယ်ဆရာ။ဒီဟုတ်ကဲ့ forest ဒီ ball တွေသုံးပြီးတော့ auto trade လို့ရတဲ့နေရာရှိလားဆရာတဲ့။ဟောရှိပါတယ်။အော်အော်ထရေးဒင်းပေါ့ဘောတွေတုံးပြီးတော့ဒါပေမဲ့ကျွန်တော်
တို့တည်စလောက်ကတော့တို့ရဲ့ပေါ်ကောင်းကောင်းနဲ့လည်းမတွေ့ကြရတာလည်းမသိပါဘူးเนาะကျွန်တော်တโอော့เคဒဆီရအာော်တိုထိုင်စနစ်ကိုတော့သိဒီလိုပြောလို့လည်းဒီအော်တိုထိုင်တာတွေရှိမှာပေါ့လေကျွန်တော်အနေနဲ့ကတော့ကျွန်တော်အော်တိုထိုင်စနစ်ကိုအားမတန်ပါဘူးဟုတ်โอပြเီคဆရအาဲ့တော့ရှိခဲ့မယ်ဆိုလို့ရှိရင်ရှိခဲ့မယ်ဆိုလို့ရှိရင်လည်းဒီ auto trading စနစ်ပေါ့ဟိုကိုယ်ပတ်စံရှာပြေးနိုင်မယ် system တစ်ခုပေါ့တစ်ခုကိုဆိုလို့ဟို comment ရပြောမယ်ဆိုရင်တော့ရှိတယ်အဲ့တော့စစ်ဆေးလို့ရတယ်စစ်ဆေးလို့ဆိုတော့ဒီ system ကကိုယ်ဘယ်လောက်ထိပတ်စံရှာပြေးနိုင်လဲကိုယ်သုံးတင်လားဒါမှမဟုတ်ရှင်ဝယ်တင်လားโอเคဆရาအဲ့ဒါတွေကိုသုံးချက်လို့ဒုတိယအနေနဲ့ဆိုပထမတော့သူမင်းရဲ့မိကွန်ရှိတယ်ဒီရည်ရည်စမ်းသပ်ဆီဆိုခြင်းလေဒီလိုကိုယ့်ကိုယ် OK ရဲ့တိုက်တယ်ဆိုလို့ခြင်းတော့ဘောနော် Hello ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဆရာဆိုတော့ဆရာနောက်ထပ်မေးခွန်းလေးတစ်ခုတော့မေးဦးမယ်ဆရာအဲဒီ day trading နဲ့ swing trading မှာဘယ်ဟာပို့ပြီးတော့ profitable ဖြစ်လဲဆိုတာလေးလည်းမေးထားပါသေးတယ်ဆရာအဲဆရာရဲ့အမြင်လေးကိုလည်းညဝေပြပောင်းခင်ဗျ။ဘယ်ဟာ profit ဖြစ်လဲလို့မြင်ဟုတ်လားဆိုတော့မကြားလို့ပါ။ဟုတ်ကဲ့ဟုတ် day trading နဲ့ဒီ swing trading မှာပေါ့ဘယ်ဟာကပို့ပြီးတော့profitable ဖြစ်လဲဆိုပြီးတော့မေးထားပါဆရာဟုတ်။ profitable ဖြစ်ဖို့ကတော့ဒီနဲ့ swing နဲ့ဒီ trade style တော့မတူပါဘူး။ဒါပေမဲ့တစ်ခုတော့ရှိတယ်။ profitable ဆိုတော့တဲ့ trade တဲ့အခွင့်အလမ်းပေါ့နော်ကျွန်တော်တို့ TA ပဲသုံးသုံး FP ပဲသုံးသုံးဒီမှာတော့ကျွန်တော် TA ကိုအဓိကပြောမှာပေါ့ Day Trade လုပ်တဲ့ Day Trader တွေကကြတော့အခွင့်အလမ်းပုံများတယ်ပေါ့နော်ခွင့်အလမ်းပြောတာဆိုတော့ဟိုကျွန်တော်တို့ကဒီ strategy တစ်ခုကိုတိဆောက်လိုက်တဲ့အခါမှာကိုယ့် strategy ကတယောက်က Day Strategy ကိုသုံးတယ်တယောက်က Swing Strategy ကိုသုံးတယ် Day Strategy ဖြစ်တဲ့အတွက်သူကနေ့စဉ် Trade လုပ်ဖို့သူ့ strategy ကအချက်ပြတ်နေပေါ့ဘိုင်ဘိုင်ဆဲဘိုင်ဆဲပေါ့ဟို Swing တမားကတော့အနည်းဆုံးတစ်ပတ်သို့မဟုတ်တစ်လလောက်မှအချက်ပြတ်မှာပေါ့အဲ့တော့အချက်ပြမှာဆိုတော့ဘယ်ဟာပို့ပြီး profitable ဖြစ်တယ်လဲဆိုတော့ဟာတော့နှစ်ခုလုံးမှာအားသာချက်အားနာချက်ရှိတယ် profitable ဖြစ်တယ်ဆိုတော့မရှိဘူးတစ်ခုတော့ရှိတယ်ဒီမှာကျွန်တော်အနေနဲ့ recommendation ပေးရတယ်ဆိုလို့ရှိရင်ဒီ swing trading ကိုပို့လုပ်စေချင်တယ် swing trading က profitable ပို့ဖြစ်တာတော့မဟုတ်ဘူး beginner အနေနဲ့ဆိုလို့ရှိရင် swing trade လုပ်တာကပို့ပြီးတော့ beginner အတွက်profitable ပို့ဖြစ်စေဒါပေမဲ့ experience ဖြစ်သွားရင်တော့ဟို day ပဲလို့ swing man လို့ပိတ်စားမှရှိနော်အဲ့လိုရှိရနောက်တစ်ခုကသူမမေးတဲ့ထဲမှာပါတဲ့ဟာလေကျွန်တော်ဖြည့်ပြောလိုက် day ကတော့ဒါမှပြောစရာမရှိဘူး day ဆိုတာနေ့တိုင်းထွက်တာဖြစ်တယ်ဆို time frame က5 minute တူပါဦးတယ်ဖြစ်တယ်အဲ့တော့ swing trade လုပ်မယ်ဆိုလို့ရှိရင် swing ရဲ့သဘောတရားကိုနားလည်ရမယ်ဥပမာ bear swing ကို trade ပါလေဘောD1 time frame swing ကိုထွက်ပါလား H1 swing ကိုထွက်ပါလား M50 swing ကိုထွက်ပါလားအဲ့ဒါတွေက time frame ပုံမူတည်သွားပြီးတော့ကွာသွားလေအဲ့တော့ lower time frame က swing တွေကိုထွက်နိုင်ရင်တော့ပို့ပြီးတော့ကျွန်တော်အမြင်ပြောရင်တော့ profitable ဖြစ်ဖို့အားသာချက်ရှိနိုင်တယ် beginner တွေပြောရအောင်နော်ဆရာကြီးတွေပြောမှာဆရာဟုတ်ကဲ့ပါဟုတ်အဲ့တော့ဒီတယောက်ပေါ့ဇွဲကိုကိုဆွဲတယောက်ပဲထပ်ပြီးတော့မိထားပေါ့take profit ကိုတဲ့ one trade ကိုဘလောက်ယူတင်တယ်လဲပေါ့ဘလောက်ပါဆန်ယူတင်တယ်လဲလို့သူမေးချင်တာထင်နေဆရာရှားခံတော့take profit ကိုယူလို့ရတယ်သသပြော तू ကဘယ်လိုပေါ့ plain ဖြစ်နေအောင် तू ဘာ trade မှာလဲလဲကိုကမသိဘူးဟုတ်ကဲ့ဆရာပြေဆုံးလို့ကျွန်တော်ပြောမှာ day trade လဲဆိုလို့ရှိရင်တော့တက်တယ်လဲပြောလိုက်ပါမယ် day trade လို့ဆိုရင် currency မှာဟို profit ကို bit 30ရာနေ50အတွင်းယူပေါ့နော်ဒါသူအဲ့လိုမီးပြီဆိုတော့ तू သိမှာပါနော်30 50ဆိုတော့ဘယ်လောက် day trade လုပ်တယ်ဆိုလို့ရှိရင်ဒါလည်း day trade မဟုတ်ဘဲနဲ့တခြား swing trade လုပ်မယ်ဟောဆိုရင်ဒီ counter trend ထောက်တော့အဲ့ဒီလို day ကလွဲလို့ပေါ့ day လည်းမြင့်နေဟောင်းဟို profit ပိုများများလိုချင်တဲ့ဟောင်းတွေ့လို့ h1 time frame မှာဆိုလို့ရှိရင်တော့ pit 100အတွင်းမှာယူပါနော်အဲ့ pit 100အကြောင်းလည်းသူတို့ဒီလိုထင်ပါတယ်အဲ့တော့ H4 နဲ့ trade လုပ်မယ်ဆိုလို့ရှိရင်တော့ pit 200လောက်ယူရမယ်အဲ့တော့ဟိုသူမြင်တဲ့မျိုးကဘယ်လောက်ယူရမလဲဆိုတဲ့အရာမှာ तू ဘယ် time frame ပေါ့ तू ကြည့်တဲ့ charge time frame ပေါ့နော် time frame က1 minute ကနေ1 minute ရှိရော
အဲ့ပုံမှာဘူးဒီရော profit တွေယူရမှာဒါပေမဲ့သူမပါအတွက်ကျွန်တော်ဖြည့်ပြောတယ်ဖြည့်ပြောပါမယ် day ဆိုလို့ရှိရင် currency ဆိုလို့ရှိရင်30နဲ့50ကြားလို့ယူပါဖြစ်ကို H1 ဆိုရင်100လို့ဆိုအပြား50တရားကြားပါနော်တရားအထိယူပေါ့ H4 ဆိုရင်200ယူလို့ရတယ် day အကြီးနဲ့ time frame နဲ့ high quality frame 300အထိယူလို့ရအဲ့လောက်ပါပဲသူဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်အဲ့ဒီ profit ဘယ်လိုယူရမလဲဆိုတော့ဒီ time frame ပေါ်မူတည်ပြီးတော့ပြောပြပေးသွားဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ဆရာအခုလို့ဒီဆရာတို့ဆရာနေပြီးတော့အဲတွေ့ကြုံတွေနှစ်များစွာဒီ trading နဲ့ပဲမှာကျင်းလည်လာတဲ့ဆရာတွေဆရာနေပြီးတော့ဒီအတွေ့အကြုံတွေဘုဒ္ဓတာတွေအများကြီးရတဲ့အတွက်လဲအဲဝမ်းသာပါတယ်ဆရာအဲကျွန်တော်တို့ဒီအဲ Sunday Talkie အစီအစဉ်ကိုအခုလိုအချိန်ပေးပြီးတော့လာရောက်ဖြည့်ကြပေးရအတွက်လဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကျွန်တော်လည်းကျေးဇူးတင်ပါတယ် Sunday Talkie လဲဒီထက်ပိုပြီးတော့ပြည်ပညာတွေပြန်ရှယ်ရင်းလုပ်နိုင်ပါတယ်လို့ကျွန်တော်ပြန်ပြီးတော့ဒီဆွတ်တောင်းပေးပါတယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဆရာအဲဆရာကိုဆရာရဲ့ page ကိုလည်းဒီတွားခြင်းတဲ့သူတွေကဒီ Goran Factory ဆိုပြီးတော့ကျွန်တော်တို့ဒီ post မှာ tag တွဲပေးထားပါတယ်အဲအားလုံးပဲနောက်ထပ်ဟုတ်ကဲ့နောက်လာမယ့် Sunday Talkie season တွေမှာအဲမတူညီတဲ့ဘုသူဒ္ဓရာဇရာတွေကိုဝင်မြောက်သွားပါအောင်မယ်ခင်ဗျာအားလုံး good night ပါခင်ဗျာ